ฉันไม่เคยลุงเงลี่ด้วยเนาะตีเด็ดดูว่ามาตีเด็ดดูว่าบ่เนาะตีเด็ดดูว่าจอดว่าบ่เปล่าเนาะกามอยู่สาลิวิโออะจนอแนงเงเช่นปามจินဖြစ်ပါတယ်คุยกองนัวพินเนคุยซูกองบักก็เผ็ดยินตูก็เปลี่ยนแลปี้มาဖြစ်တယ်นัวก็တော့กองบักก็เผ็ดยินเปลี่ยนแลปี้มาမဟုတ်ပဲ80โตลามาဖြစ်လို့ตรีท้าบาลุပြောတာပါนัวซูพินบักก็เผ็ดပါคุยซูยินพินบักก็เผ็ดยินตรีท้าบาเปลี่ยนแห่ပြီးတော့ปี้ลาတက်လို့ပါအဲ့ဒါကြောင့်คุยกองนัวพินลุပြောတာပါနောက်တစ်ခုอ่ะเบ็ดตะญาปันน่ะရှေ့ကกုံก้าကိုหွန်းดิจ่อတဲ့အခါမျိုးမှာกုံก้าကเบ็ดจ้อကိုခေါင်းတက်လာလို့အရှိန်တက်လိုက်ရတာမျိုးဒါညာညီတို့အကုန်လုံးကြုံမှုมาပါအဲ့အချိန်မှာဘယ်မတက်ခင်ညာဘက်ကနေပန်းပြီးกုံก้าရှေ့မှာအရာဝတ္ထုတွေလူစိုက်ကဆိုင်ငယ်ရှိမရှိကိုလမ်းကောင်းမကောင်းဒါအရင်ကြည့်ရပါတယ်ပြီးမှလမ်းတောင်းပြီးတော့တက်ရပါတယ်အဲ့ဒါကြောင့်ဘယ်တက်ညာပန်းလို့ခေါ်ရတာပါနောက်တစ်ခုကတော့ကက်ကွေ့ဖြက်ကွေ့တဲ့တောင်းအစင်းအတက်များနဲ့မြင်ကွန်းကွယ်နေသောအကွေ့တွေမှာအချိန်လျှော့၍ကိုလမ်းဘက်ကိုအတက်နိုင်ဆုံးကက်ကွေ့ရပါမယ်มีเปลี่ยนပြီးတော့တစ်ဖက်ယင်ကျော်ကိုကောင်းကောင်းမြင်ရ၍လမ်းရှင်းတဲ့အခါမှာတော့အချိန်နဲ့တစ်ဖက်တို့ပါမသွားအောင်ဒါမှမဟုတ်ရင်တော့အကွက်နည်းနည်းပြေသွားအောင်လမ်းရဲ့အလဲကိုဖြတ်ကွေလို့ရပါတယ်ဒါကြောင့်ကတ်ကွေဖြတ်ကွေလို့ခေါ်တာပါနောက်တစ်ခုကကာထွက်ကာကွေတဲ့မိမိဘေးမှာရှိတဲ့ကားကကိုယ့်ရဲ့တစ်ဖက်မြင်ကွင်းကိုကွယ်ထားတဲ့အခါမျိုးမှာသူထွက်တဲ့အခါသူ့ကိုကာပါယူပြီးလိုက်ထွက်လို့ရပါတယ်သူကဘယ်ကွက်ဖို့ထွက်တဲ့အခါတစ်ဖက်မြင်ကွင်းကိုကိုကမမြင်ရပေမဲ့သူ့ကိုကာပါယူပြီးတော့ကိုကညာကွက်လို့ရပါတယ်အဲ့ဒါကြောင့်ကာထွက်ကာကွေလို့ခေါ်တာပါနော်တရားလေးရတော့ယနေ့ခေတ်လူငယ်လေးတွေရောနော်သိတဲ့သူရောမသိတဲ့သူရောဘုဒ္ဓရာဇေယံအလုံငါပြန်လဲမြောက်ွယ်ပြီးချင်းဖြစ်ပါတယ်ဘုရားတူညီကိုများအားလုံးဘေးရန်အန္တရာယ်မှကင်းဝေးကြပါစေ